ကျွန်တော်တို့ပသိမ်မှာမိတွေတော်တော်ပြတ်တယ်မိပြတ်တာတော့မဆန်းဘူးပေါ့ဗျာဒါပေမဲ့ AR တိုင်းရဲ့အတိုင်းမျိုးဖြစ်နေပြီးတော့ခုလောက်ဒါလည်းပြောမှသူမရှိရင်ရာသေးတာပဲဆိုပြီးနည်းနည်းတိုးဖြတ်နည်းနည်းတိုးဖြတ်တဲ့နောက်ဆိုရင်တပတ်ကုန်မိပေးတဲ့ရက်ကတရက်နှစ်ရက်လောက်ပဲရှိတော့မှဆိုလို့ပြောရတာပါပြီးတော့လျှက်စစ်ရုံးကဝန်ထမ်းနေနဲ့ညှိပတ်စံပေးပြီးတော့24နာရီအပြည့်မိရအောင်မိခိုးချိတ်ကြတဲ့သူတွေလည်းရှိတယ်အဲ့ဒါကို live ရေးယူနေတော့ကြားတယ်ဗျာလုံးဝပားပြောက်တော့အောင်လုပ်ပင်နိုင်တော့ကောင်းတာပေါ့တခုဆက်ပြောချင်တာပသိမ်မြို့အဝင်ကကုန်တင်ရင်းကြီးများရန်သာစခန်းရှိရလမ်းအဲ့ဒီလမ်းကပသိမ်မြို့ရဲ့အဝေးပြေးကားတွေနဲ့အသီးသီးကကုန်တင်ရင်းကြီးတွေနေ့စဉ်သွားလာနေရတဲ့လမ်းလမ်းကအမှတ်တမှန်ကြည့်ရင်မစိုးဘူးလို့ထင်ရတယ်ဗျာဒါနဲ့ပေါ်ရန်ကြည့်ရင်ကောင်းသလိုနဲ့တေချာကြည့်ရင်ဂျိုင်းခွက်တွေအများကြီးပဲ AR တိုင်းရဲ့တိုင်းမြို့ဆိုတော့နေပြည်တော်လိုမဟုတ်ရင်တော့မှတိုင်းမြို့တစ်မြို့ရဲ့အင်္ဂါရက်နဲ့ညီအောင်ဆောင်ရွက်ပေးတင်တယ်ထင်တယ်ကျွန်တော်အခုအလုပ်ပြီးတဲ့အလုပ်လေးပေါ့နော်။အာကျွန်တော်တနေ့ကလာ9000နဲ့ခိုင်းရတယ်လို့ကျွန်တော်စိတ်ထဲကနေတယ်ကျွန်တော်ကအာဒါမှကြီးစီးရှင်တယ်အဲ့လိုပဲ။ဒါပေမဲ့အဲ့လိုလူမျိုးတွေကြတော့ဒါကျွန်တော်တို့အပြင်လို့အစိုးရနဲ့ပတ်သက်လာတဲ့အခါကြတော့သူတို့အလုပ်လုပ်နေလို့ရင်သူတို့ကကျွန်တော်တို့ချွန်လို့ပဲသဘောထားတယ်။ဒါသူတို့လုပ်ငန်းနဲ့ပတ်သက်လာလို့ပြောရလို့ရှိရင်အာကျွန်တော်တို့ဒီမှာဗာပိတ်ခံမှာရှိတယ်။အာသူတို့ကကျွန်တော်တို့ခွင့်ပြုအောင်လုပ်တယ်။ကျွန်တော်ဒီစောက်လို့ရကျွန်တော်ရဲ့ campaign ဆိုလို့ရှိရင်အသက်ကြီးပြီ။ဒါပေမဲ့ဒီမှာသူလောက်သူတားတော့သူတို့လောက်ရှိတဲ့သူကခေါ်နေမှုရှိတဲ့သူတွေပြေးသွားတယ်ဘာတိခါခုမှမရှိဘူး။နောက်တော့ကျွန်တော်တို့ကဘယ်လိုဖြစ်လဲ။အမှန်တည်းလည်းမပြောရဘူး။နောက်တော့ကျတော့ကျွန်တော်ကတခါတော့ကျွန်တော်ရဲ့ဒီကန်တိုင်းကစိတ်ပေါက်နေပြောဘူး။ဒါဘယ်လိုလုပ်လဲ။ဒီမားလေကွာသူ့မှာပတ်စံနေအားကြီးပေးရတာကွာ။သူကပတ်စင်းနေတဲ့ဆိုကတရားရလို့ရင်တိတ်စိတ်တော့ဘူးကွာလုံးဝပြေးရ။အဲ့လိုပြေးရတယ်။အဲ့လိုပြေးရကြတယ်ကလည်းသူကလည်းပြန်ပြီးတော့အောက်ခံတော့သူကလည်းဒီလုပ်ငန်းကိုလုပ်ချင်တဲ့စိတ်ပေါ့ရှိတော့ကျွန်တော်ပြောချင်တာကလည်းကျွန်တော်တို့ကဒီနိုင်ငံမှာနေပြီးဒီလိုလုပ်စားတာလူတယောက်ရဲ့တိတ်ခါလုံးဝမရှိဘူးဗျာ